ရခိုင်မင်းရဲ့ပြိပခါများစုံစမ်းစစ်ဆေးကော်မရှင်ရဲ့အစည်းအဝေးခန်းစားပါတွေ့ရှိကြများကိုခြုံငုံသုံးသားရမှာရရှိလာတဲ့သင်ခန်းစာတရားကတော့ရခိုင်ကျင့်သုံးခဲ့တဲ့မူဝါဒတွေကြောင့်ယဉ်ကျေးတဲ့ကျွန်တော်တို့လူအဖွဲ့အစည်းအတွင်းလူအခွင့်အရေးချိုးဖောက်မှုများကျုံ့တွေ့ခဲ့ရခြင်းဖြစ်ပါတယ်ကျွန်တော်အနေနဲ့ပြောကြားလိုတာကတော့လက်ရှိကျုံ့တွေ့နေတဲ့ပြဿနာ